ဆိုင်ကလုံးမုန်တိုင်းဌာနအရှိန်ကြောင့်နေပြည်တော်ပအဝင်တိုင်းခုနှစ်ခုနဲ့ပြည်နယ်လေးခုမှာနေရာကွက်မိုကြီးနိုင်တယ်လို့မိုးလေဝသနဲ့ဇလားပြည်တော်ညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ပါတယ်။ဒီနေ့မနက်9နာရီခွဲတိုင်းထွာချက်အရဘင်္ဂလားပင်လယ်အော်အလဲပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းတို့မှာဖြစ်ပေါ်နေတဲ့ဆိုင်ကလုံးမုန်တိုင်းဌာနဟာအနောက်မြောက်ဘက်ကိုရွေလျားခဲ့ပြီးပုံမအားကောင်းလာကအားကောင်းတဲ့ဆိုင်ကလုံးမုန်တိုင်းအဖြစ်ရောက်ရှိခဲ့ပြီးခွာမြို့ရဲ့အနောက်မြောက်ဘက်ရေမိုင်365မိုင်ခန့်အိန္ဒိယနိုင်ငံအော်ရိတာပြည်နယ်ဓမ္မရာမြို့ရဲ့တောင်အရှိတောင်ဘက်ရေမိုင်165မိုင်ခန့်အကွာပင်လယ်ပြင်ကိုပဟိုပြုတ်နေတယ်လို့ထုတ်ပြန်ပါတယ်။ဒီမုန်တိုင်းဟာမြန်မာနိုင်ငံဘက်ကိုဥတီရေလျားမဲ့အခြေအနေရှိတဲ့အတွက်အဝါရောင်အဆင့်လို့သတ်မှတ်ထားကြောင်းမုန်တိုင်းဟာအောက်တိုဘာ25ရက်မနက်အစောပိုင်းမှာအိန္ဒိယနိုင်ငံအော်ရိတာပြည်နယ်မြောက်ပိုင်းနဲ့အနောက်ဘင်္ဂလားပြည်နယ်ကန်ချီတို့ကိုပူရီမြို့နဲ့စာကာကျွန်းတို့အကြားဓမ္မရာမြို့အနီးကနေဖြတ်ကျော်နိုင်တယ်လို့မိုးစလကခန့်မှန်းထားပါတယ်။ဆိုင်ကလုံးမုန်တိုင်းဌာနရဲ့အရှိန်ကြောင့်တရက်အတွင်းနေပြည်တော်စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းအေရာရီတိုင်းကချင်ရှမ်းပြည်နယ်မြောက်ပိုင်းချင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာစိတ်စိတ်ကနေနေရာအနှံ့အပြားမိုးထစ်ချုံရွာပြီးတချို့ဒေသတွေမှာနေရာအလိုက်မိုးကြီးတာနေရာကွက်မိုးကြီးတာတွေနဲ့အတူလေပြင်းတိုက်ခတ်တာတွေဖြစ်ပေါ်နိုင်တယ်လို့မိုးစလကခန့်မှန်းပါတယ်။မိုးသည်ထန်စွာရွာသွန်းတာနဲ့အတူလေပြင်းတိုက်ခတ်တာမိုးထစ်ချုံတာမိုးကြိုးပစ်တာလျက်စည်းလက်တာမိုးသီးကြွေတာလှည့်ပြက်ရေကြီးတာနဲ့မြေပြိုတာတွေဖြစ်ပေါ်နိုင်တဲ့အတွက်အဆိုပါဒေသတွေမှာရှိတဲ့ကုန်းမြင့်ဒေသအနီးမှာနေထိုင်သူတွေအနေနဲ့မြေပြိုမှုအနေနဲ့မြင့်ငယ်ချောင်းငယ်တွေအနီးမှာနေထိုင်သူတွေအနေနဲ့ရေကြီးရေရှမ်းမှုတွေကိုကြိုတင်သတိပြုရှောင်ရှားနိုင်မှုနဲ့ပြည်ရင်းရေကြောင်းသွားလာရင်နဲ့လေကြောင်းပြန်တန်းရေအနေနဲ့လည်းကြိုတင်သတိပြုနိုင်မှုမိုးစလကသတိပေးထားပါတယ်။မြမပင်လေပြင်းမှာမကြာခဏမိုးသက်လေပြင်းနဲ့ကြာရောက်ပြီးလိုင်းကြီးရာကနေလိုင်းအလွန်ကြီးမှဖြစ်ကြောင်းမိုးသက်လေပြင်းကြဆင်ရေပြင်းမြေပြင်းလေဟာတနအီမိုင်90ကနေ55မိုင်အထိတိုက်ခတ်နိုင်ပြီးလိုင်းမြင့်ဆက်တဘေကနေ15ဘေကန်ရှိနိုင်ကြောင်းမိုးစလကခန့်မှန်းပါတယ်။